အားလုံးပဲမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။တော်ရီမုတ်ဆိုးဝတ္ထုဇလံကောင်းများနဲ့အတူဂျေးလက်တလိဇလံများကိုပရိသတ်များအတွက်တင်ဆက်ပေးနေပါရစေ။ဒီကနေ့မှာပရိသတ်များကတော့ဆရာဖြာပုံလောက်မုံွယ်ရေးသားထားတဲ့ဖြန်တအုပ်နဲ့ခွေးနှစ်ကောင်ဆိုတဲ့ဝတ္ထုရောဇလံလေးကိုနားဆင်ရမှာဖြစ်ပါရဲ့ရှင်။ဘုံမတကောင်ကတန်ရှည်ဆွဲပြီးတော့တပူပူအော်မြည်ပါရစေ။ချောင်းငယ်ကလေးအတွင်ကိုကိုအောင်သိန်းလေးကလေးလှော်ပြီးတော့မှဝင်လာခဲ့ပါတယ်။လေဦးမှာရုပ်စိုးကနေဝဲရကမ်းပေါ်မှာတက်ပင်ချုံွယ်ရိုးစူးစမ်းတယ်လို့ကြည်ရင်နဲ့တားကောင်အနက်ခံလို့လိုက်ပါတယ်။ကြားတုံးမကကိုအောင်သိန်းမလန့်မကန့်မှစောင့်ကြောင့်ထိုင်လို့ပတ်ဝန်းကျင်ကိုအကဲခတ်ရင်နဲ့နရွက်တထောင်ထောင်လောက်ကြတယ်။အနီးပြော့ပြော့အမွေပပနဲ့ကြားတုံးမကတခြားခွေးမတွေနဲ့ရှင်ရင်ပူညံ့ညက်ကလေးဖြစ်တယ်ဆိုပါမယ်။ပါနဲ့တလောင်ဖြက်လက်လင်မြန်ပါတယ်တတိရှိရဲ့ရင်နေဒါကောင်ရဲ့အားနဲ့ချက်ကိုထိထိမိမိကြိုက်ခဲနိုင်တယ်တိုက်တဲ့နေရာမှာပြားတကောင်တုတ်တလို့လင်မြန်လုံးနေဆိုတော့ကိုအောင်သိန်းကခက်ပေါ်ပေါ်ပဲသူ့ကိုပြားတုံးမလို့နာမည်ပေးခဲ့တာဖြစ်ပါတယ်အနည်းပြောပြောအမွေးပပနဲ့ပြားတုံးမကတော့တခြားခွေးနဲ့ရှင်ရင်တော့ပူညံ့ညက်ကလေးဆိုပါမယ်ပါနဲ့တလောင်ဖြက်လက်လင်မြန်ပါတယ်တတိရှိရဲ့ရင်နေသားကောင်ရဲ့အားနည်းချက်ကိုထိထိမိမိကြိုက်ခဲနိုင်ပါ रे တိုက်ခိုက်တဲ့နေရာမှာတော့ပြားတကောင်တုတ်တလို့လင်မြန်လုံးနဲ့အတွက်ကိုအောင်သိန်းကခက်ပေါ်ပေါ်ပဲသူ့ကိုတော့ပြားတုံးမလို့နာမည်ပေးထားတာဖြစ်ပါ रे အိမ်ချံပေါ့ဆိုပါမယ်ပြားတုံးမနဲ့မတူခွေးထီကြီးရုပ်ဆိုတာတောင်လဲမြင်နေအလျားလဲရှိဗလာလဲကောင်းပြီးတော့ရုပ်ကလည်းစိုးပါ रे အိမ်သားတွေကသူ့ကိုတော့ခွေးဘလူးကြီးလို့ခေါ် रे ကျွန်းနှကျွန်းကိုပိုင်းခြားတယ်လို့ချောင်းငယ်ကလေးကကွေးကွေးကောက်ကောက်နဲ့တဲ့ပင်ချုံရဲထူထက်တဲ့တောနဲ့အတွင်ဝင်သွားရဲဆိုတာနဲ့တစ်ဖက်မှာတော့စက်ကြုံတစ်ဖက်ကဒီတုတ်ကြုံတွေဖြစ်ပါတယ်။ရွှေနေကြပြီဟ။၎င်းမဲ့နမိတ်ပဲ။လက်ဦးရှိခက်လက်လန်းကလက်မှုပင်ကိုင်းမှာတော့နှုတ်သီးရှည်အားနင်းနေအမီးတူနဲ့တကိုယ်လုံးဝပြီးတော့တောင်ပတ်နှစ်ဖက်စိမ့်စိမ့်နဲ့တင်းငင်းဝါငှက်နှကောင်ကချောင်းရည်ပြင်ပေါ်မှာကူးနေငါးတကောင်ကိုထိုးတုံလို့တဲ့ပင်အမျက်ချက်ကိုပြန်တက်သွားတယ်။ကိုအောင်သိရတော့ငှက်နှုတ်သီးမှာကောင်းတခါခါအမီးတရံရံနဲ့ပါသွားတဲ့ငဖောင်ရုပ်တကောင်ကိုတွေ့ရဲဆိုတာနဲ့ရေဆိုသွားတဲ့ကြောင်ပန်းကိုတစ်ချက်နှစ်ချက်ရလာပြီးတော့ဒင်းငင်းငကလောက်ရန်စဲငါးကိုအပါတရသုံးဆောင်ပါတယ်။အဲ့ဒီချိန်မှာတော့စက်ကျွန်းပေါ်ကတက်ချုံနေကိုတပြုံးပြုံးတိုးဝေရဲ့အသက်နဲ့နာကျင်စွာအွန်လိုက်တဲ့ခွေးတန်နေနဲ့ခွေးဟောင်တန်နေကိုကြားရပါတယ်။ရုပ်စိုးကတအီအတန်ပြုတ်ရင်းနဲ့ကမ်းပေါ်ခုန်တက်ဖို့ပြင်ပါတယ်။ကိုအောင်သိရဲ့အရေးအကဲကိုလည်းသူတို့တွေကကြည့်ကြတယ်။ကိုအောင်သိကလေပေါ်မှာရက်လို့နားစွန့်အကဲခတ်တယ်။ပြားတုံးမကမှော့ကျင်ရင်အမေးတရမ်းရလောက်တယ်။ဟဲ့ရုပ်စုံငိမ့်နေနေပြားတုံးကလည်းအတနေစမ်းမှာလူမပါဘဲနဲ့ခွေးတွေတားကောင်နဲ့လုံးထွေးနေကြတယ်။သူတို့တခင်ကဘာမှကြံခဲ့တာပါလဲ။ဘေးမှာကင်းရလားမသိဘူးဟ။ကိုအောင်သိလေးစင်ထားရုပ်စုံနဲ့ပြားတုံးကတခင်အလိုတခင်အရေးကဲကိုတိတ်တက်ကြတယ်။လူသူမနေတော့ကြီးထဲမှာတတိတစ္ဆက်လွတ်တယ်ဆိုရင်အသက်ဘေးအန်တီရဲ့ရောက်တဲ့အထိတွေ့ကြုံတက်ပါရဲ့မုတ်ဆိုးနဲ့အမဲလိုက်ခွေရအပြန်လန်နားလည်မှုရှိနေမှဘေးကင်းပြီးတော့တားကောင်လည်းရနိုင်မှာဖြစ်ပါရဲ့ကိုအောင်သိန်းကိုတုံ့ပြန်လို့မပြောတက်ဘူးဆိုပါမယ်အတန်ပြုတ်ခြင်းနရွက်လှုပ်ခြင်းအမိခါရံခြင်းကိုနေဟန်အပြုတ်မှုတွေနဲ့တုံ့ပြန်တက်တဲ့ရုပ်ဆိုးနဲ့ပြားတုံမှတခင်အမိတ်အတိုင်းလှေနံကိုလက်ကလေးတင်းလို့ခြေဆောင်တက်ရန်အတန်ပြန်ပြီးတော့ငြိမ်နေကြတယ်တဖက်ကန်ကျွန်းပေါ်ကနေလှုပ်ရှားတဲ့အသက်နဲ့ကြားနေရတယ်။နာကျင်စွာအော်တဲ့ခွေးတံတခြားတောကောင်တွေရဲ့လုံထွေအော်တဲ့အသံမသေးမကွဲနဲ့ရေတံချုံတိုးအသံတွေကြားရပါတယ်။လူတန်းတော့မကြားရဘူး။ပတ်ဝန်းကျင်မှာတော့တောလန့်လို့ကျင်းငက်နဲ့ရွှေမြည်တံတွေဘာတမ်းမှမကြားရ။လေတိုးလို့တစ်ကန်တစ်ခတ်ချင်းပွတ်တိုက်တံကိုသာခြောက်ချားစရာမြည်ခင်းနေတာကိုကြားရပါတယ်။တွေ့ဝင်နေတဲ့နေရာကနေဆုံးဖြတ်တယ်။သားကောင်နဲ့ခွေးတွေလူအကူမပါဘဲနဲ့တိုက်နေကြတယ်။နာကျင်မောပန်းစွာအကူကြီးတောင်းတယ်လို့အော်လိုက်တဲ့ခွေးတကောင်ရဲ့အသက်နဲ့ကိုအောင်သိန်းစက်ကျွန်းပေါ်ခုန်တက်ပါတယ်။အတူပါလေးရှိရဲ့လန်ရှင်နဲ့တောလိုက်ဓာအရှင်ကိုတဖက်စီကမ်းပါတယ်။ဟက်ကောင်ရုပ်စို့ရှေ့ရမသွားနဲ့လေ။ငါနောက်ကနေလိုက်ခဲ့စမ်းပါ။ဟိုကမှလာစမ်း။နေအရှိကိုကြီးရောက်နေရဲ့။နောက်ကနေလိုက်။အတန်မကြားစေနဲ့နော်။အတန်ထွက်လှန်နဲ့ကိုရိုက်ပါ။ကိုအောင်သိန်းကပြန်ကြမ်းပေါင်းမိအရှင်ကိုအင်ဂျီလက်ရှိနဲ့အတူတက်ခေါဆိုးထားပါတယ်။အင်ဂျီလက်မောင်းလိတ်တင်ထားသလိုပေါင်းမိအရှင်ဆိုရလေဒူးဘော်ကိုလိတ်တင်ထားတယ်။ချုံနေကိုတိုးဝစ်ပြီးတော့အတန်နေကြားနေရစီကိုရှောက်လာခဲ့ပါတယ်။မျက်စိနာသတိထားလို့
ဓာတ်နေလံကိုအသင်ပြန်ထား၏။စက်ကြောတွင်စည်းဝင်နေရိုးချောင်းဝင်တစ်ခုရှိပါ၏။ရေကြချင်းဆိုတော့ပေါင်လင်မြတာရေနဲ့တင်ရုပ်တရက်တွေ့ရမြင်ကွင်းရအဲ့ဒီချောင်းဝင်လေးမှာဖြန့်ကြီးငါးကောင်နဲ့အမဲလိုက်ခွေးနှစ်ကောင်တို့အသင်အစီကြိုက်ခဲတိုက်ခိုက်နေတဲ့အခြေအနေဖြစ်ပါ၏။ကြာဖူနားဝါလည်းရှိအတွေ့အကြုံလည်းရှိပြီးဖြစ်တဲ့ကိုအောင်သိန်းသဘောပေါက်လိုက်တယ်။ကြီးမားတဲ့ဖြန့်ကြီးငါးကောင်ကဖြူဖွေးလာတဲ့အဆွဲကြီးတွေနဲ့လက်သေးရှိကြီးတွေနဲ့သခင်မဲ့သောအမဲလိုက်ခွေးနှစ်ကောင်ကိုကြိုက်ခဲကုတ်ဆွဲရင်ပုကတ်လို့ချောင်းငယ်တဲ့ခွေးတွေကိုဆွဲကြတယ်။ရေကျွမ်းတဲ့ဖြန်ကခွေးကိုရှင်းနှစ်ဖို့ကြိုးစားပါတယ်။ကြိုက်ခဲကုတ်ချက်ခံရတဲ့တန်ရာရီနဲ့ခွေးတွေကရုံးဖယ်ရင်ပြန်ကိုက်လို့ဖြန်ကလည်းတန်ရာရီရတယ်။ခွေးတစ်ကောင်ကဖြန်တစ်ကောင်ရဲ့လယ်မျိုးကိုမလွတ်တမ်းကြိုက်ခဲထားပါတယ်။အညိုရောင်ဖြန်ကြီးနှစ်ကောင်ကတော့နှုတ်သီးမအားတဲ့အဲ့ဒီခွေးရဲ့နရွက်တစ်ဖက်စီကိုကိုက်လို့ချောင်းငယ်တဲဆွဲချတယ်။လုံထွေးပြီးတော့ချောင်းရီအောက်ကိုရောက်သွားတဲ့အခါမှာဖြူရော်ရော်ဖြန်နှစ်ကောင်နဲ့ခွေးတစ်ကောင်ကတော့ရွှွန်နှွန်ထဲမှာလုံထွေးကိုက်ခဲနေကြတယ်။ရုပ်ဆိုးနဲ့ပြတုံးမှဖြန်တွေဝိုင်းကိုက်ပါဟခွေးရာတိတ်ရောမှာပြောနေရတဲ့ကိုအောင်သိန်းပြေးသွားတယ်။တိတ်ရွက်ဆွေနဲ့နှုံးမြရဒူးထီကျွန်နဲ့ကနစိုးငုတ်တရားပြေးနေတယ်။စိတ်ထင်တဲ့လောက်ခရီးမရောက်ပါဘူးချုံနေပင်နေဆိုတာကလည်းရှုပ်ထွေးပါတယ်ဖြန်နေစက်စားပြောမျိုးရာချောင်းယိုတရွတ်တည်ဖြစ်ပါတယ်ဒီနေရာမှာမှသခင်မပါဘဲနဲ့နေကျွန်လာပုံရတဲ့အမဲလိုက်ခွေးနှစ်ကောင်အတွက်ကကန်ဆိုးတယ်လို့ပြောရမယ်ဒါကြောင့်မုတ်ဆိုးဝါသနာရှင်ကိုအောင်သိန်းဖြန်အုပ်ထည်ရောက်တဲ့အခါမှာခွေးနှစ်ကောင်ကိုကယ်တင်ဖို့စူးစမ်းနေခြင်းဖြစ်ပါတယ်မြင်ကွင်းနေရဖြန်နေရကိုလုံးဝပြောင်းချောတယ်မျက်လုံးနေရဆူးရှာတယ်အပြန်ထွက်နေရအစွဲတွေကဝါပြီးတော့မှချွန်ထက်နေတယ်။လက်သေးတွေကချွန်မြရှည်လျပါတယ်။တမာဝဖြိုကြောက်စရာကောင်းတယ်။လေရဲ့လင်းမြန်ခြင်းမျိုးနဲ့အရင်ဆုံးပော့ပော့ပါပါအပြင်းရောက်လာတာကပြားတုံမှဖြစ်ပါတယ်။ခွေးတီးကြီးကိုရှေ့နောက်ကနေကရင်နဲ့ရေရဲဆွဲချနေတဲ့ဖြန်နှကောင်ထရတကောင်ရဲ့ကုတ်ကိုကိုက်ခဲပြီးတော့ခါပြက်လိုက်တယ်။နောက်တကောင်ရဲ့ကောင်းကိုလည်းမှုအောင်ခုံပြန်ကိုက်လို့ခါပြက်လိုက်ပါတယ်။ဖြန်ကြီးနှကောင်အထိနာသွားတယ်။ထမံရောက်လာတဲ့မုတ်ဆိုးရဲ့လင်းမြန်ပါနဲ့တဲ့အရှောင်းအတိန်နဲ့ကြိုက်ခဲခါရမှုတွေကြောင့်သွေးတန်ရရဲ့နဲ့ဒံရီရနေတဲ့ဖြန်ကြီးနှစ်ကောင်ချောင်းငယ်ထေခုံချငုတ်ပြေးသွားကြတယ်။ရွှွန်နုံနဲ့လုံးနေရဲ့ခွေးကြီးတွေကပြန်ကိုကြိုက်ခဲတဲ့ဒံရီကသွေးတွေထွက်ပါတယ်။နာကျင်စွာညှဉ်းညူရင်းနဲ့ကမ်းပေါ်ကုတ်ကတ်တတ်တယ်။ရုပ်ဆိုးနဲ့ပြားတုံးမကကိုအောင်သိန်းရဲ့တစ်ဖက်တစ်ချက်စီကိုရောက်ပါတယ်။ရေရောက်ကနေပလုံစီနေတဲ့ရေပွက်တွေတက်လာတယ်။အောက်ကလှောက်ရှာရတဲ့အတွက်ရေတွေကဘွက်တွေထလာတယ်။ဒါတော့တနည်းအားမထားလိုက်ပြီးတော့လန်ရှေကိုတော့လက်နှစ်ဖက်နဲ့အသင်ကပင်ရေပြင်ကိုချိန်ရွက်ထားတယ်။ဖြန်နှကောင်နဲ့လုံထွေးနေတဲ့ခွေးကိုအနီးကခွဲချလိုက်ပါတယ်။ရုပ်တရက်ဖြန်နှကောင်ခဲပြီးခွေးကလည်းရုံးကန်ရင်ကန်းစကပေါ်လာတယ်။ဖြူရော်ရော်နဲ့ဖြန်နှကောင်နဲ့ခွေးတကောင်ကတော့ရွှွန်နှွန်ထဲမှာလုံထွေးကိုက်ခွေးနေကြတယ်။ရုပ်ဆိုးနဲ့ပြားတုံးမှဖြန်နှဝိုင်းကိုက်ပါဟခွေးတွေတည်တော့မှာပဲပြောနေရင်လည်းကိုအောင်သိမ့်ပြေးသွားတယ်။တရွက်စေးတွေနဲ့နှုံးမြရဒူးထီကျွန်နေကနစုံငုတ်တရားလည်းပြည့်နေနေစိတ်ထင်တဲ့လောက်ခီးမရောက်ပါဘူး။ချုံနေစူးပင်နေဆိုတာလည်းရှုပ်ထွေးလိုက်။ဖြန်နေစက်စားမြူတူရာချောင်းယိုတရွတ်တိန်လည်းဖြစ်ပါတယ်။အဲ့ဒီနေရာမှာတော့သခင်မပါဘဲနဲ့နေကျွန်လာဟန်ရှိတဲ့အမဲလိုက်ခွေးနှစ်ကောင်အတွက်ကန်ဆိုးတယ်လို့ပြောရမယ်။ဒါကြောင့်မောဇောဝါဒနာရှင်ကိုအောင်သိန်းကကျောက်အုပ်ထဲရောက်နေတဲ့ခွေးနှစ်ကောင်ကိုတော့ကဲတင်ဖို့စူးစမ်းနေခြင်းဖြစ်ပါတယ်။မြင်ကွင်းနေရဖြန်နေရကိုလုံးဝပြောင်းချောတယ်။မျက်လုံးနေရဆူးရှာပါတယ်။အပြင်ထွက်နေတဲ့အဆွဲတွေကဝါပြီးချွန်ထက်နေတယ်။လက်သေးတွေကလည်းချုံများရှည်လျပါတယ်။တမာဝဖြူကြောက်စရာကောင်းတယ်။လေရဲ့လင်းမြန်ခြင်းမျိုးနဲ့အရင်ဆုံးပော့ပော့ပါပါအပြင်းရောက်လာတာပြားတုံမှဖြစ်ပါတယ်။ခွေးဘလူးကိုရှေ့နောက်ကကပ်ရဲနဲ့ရေရဲဆွဲချနေတဲ့ဖြန်နှစ်ကောင်ထရတကောင်ရဲ့ကုတ်ကိုကိုက်ခဲပြီးတော့ခါပြက်လိုက်တယ်။နောက်တကောင်ရဲ့ခေါင်းကိုလည်းမိအောင်ခုံပြန်ပြီးတော့ကိုက်ခဲခါပြက်လိုက်ပါတယ်။ဖြန်ကြီးနှစ်ကောင်အထိနာသွားတယ်။ချက်မှန်ရောက်လာတဲ့မုံဆိုးရဲ့လင်းမြန်ပါနဲ့တဲ့အရှောင်းအတိန်နဲ့ကိုက်ခဲခါရမှုတွေကြောင့်သွေးတန်ရရဲ့နဲ့တန်ရာရရပါတယ်။ဖြန်ကြီးနှစ်ကောင်ချောင်းငယ်တဲ့ခုံချငုတ်ပြေးကြတယ်။ရွှွန်နုံနဲ့လုံးနေတဲ့ခွေးကြီးကဖြန်ကိုကိုက်ခဲတဲ့တန်ရာကနေသွေးတွေထွက်ကြတယ်။နာကျင်စွာညှဉ်းညူရင်ကမ်းပေါ်ကုတ်ကတ်တက်ပါတယ်။ရုပ်ဆိုးနဲ့ပြားတုံမှကိုအောင်သိန်းရဲ့တစ်ဖက်တစ်ချက်စီကိုရောက်ပါတယ်။ရောက်ကပလုံစီနေတဲ့ရေပွက်တွေတက်လာတယ်။အောက်ကလှောက်ရှာတဲ့အတွက်ရေပွက်တွေထလာပါတယ်။ဓာတ်ကိုတနည်းအားမထားလိုက်တယ်ဆိုတာနဲ့လန်ရှေကိုလက်နှစ်ဖက်နဲ့အသင်ကံပြီးရေပြင်ကိုချိန်ရွက်ထားပါတယ်။ဖြန်နှကောင်နဲ့လုံထွေးနေတဲ့ခွေးကိုတော့
ကိုကန်ရင်အတန်ကိုကြားရနေရက်သွားတယ်။သူ့လက်ထဲမှာလမ်းရှိတချောင်းလေးရှိပါတယ်။ဟဲ့ကောင်ရုပ်စု။"သူကမိတ်ဆွေပါကွာရှင်သူမဟုတ်ဘူး။သူခွေးတွေပြောင်လို့ရှာရနေသူတွေ။ရုပ်စုနဲ့ပြတော့မှအမီဝေးရံပြီးတော့သူတို့တခင်အောင်သိပြောတဲ့စကားကိုသဘောပေါက်အတိမပြလိုက်တယ်။ဆိုစွာတန်ရာရှာနေခွေးညိုစီရ။ကိုကန်ရင်အတန်ကိုကြားရနေနာကျင်စွာအော်ဟစ်အတန်ပြရင်ကိုကန်ရင်တန်တိုးသွားပါတယ်။ကိုက်ခ
တော့တောင်းချိုးနေလိုက်တယ်ချက်လာစွာသောအောင်နဲ့အမေရှိရဲ့ခွေးကြီးကိုနှမျောတတာလွန်းလို့အလွန်စိတ်ထိခိုက်နေတဲ့အတွက်ပြောမပြောရရပြောနေရလို့ပဲကိုကံရင်ကြည့်ပြီးတော့မမေစိတ်ကိုဖြေလိုက်ပါတယ်ကဲကဲကဲဟဲ့လူပြန်တော့ဗျာဒီဖြန့်သေးတကောင်ကျုပ်ယူသွားမယ်ကျုပ်ကဖြန့်တအုပ်လုံးမှာတကောင်နဲ့ရှိရဲ့ဖြန့်ထီးကြီးအဲ့ဒါကိုယူမယ်ဗျာဖြန့်မတအုပ်လုံးကိုပြန်ပန်းမရှိဖြန့်ထီးမှန်နေဆိုရင်ကတ်တက်ပြီးတော့တကောင်နဲ့တအုပ်လုံးကိုထိန်းထားနိုင်တဲ့ဖြန့်ထီးဆိုတာယောက်ျားရဲ့သဘောအကျဆုံးပဲဗျာကိုကံရင်ကကိုအောင်သိန်းကိုမကြည့်နဲ့စွာရေရွတ်ရက်ကဝမ်ပန်းတင်းနေငိုရှိုက်တယ်ခွေးကြီးအောင်နဲ့ရဲ့ရုပ်ကလက်ကိုပွေယူပြီးတော့လေပေါ်တင်နေသူ့ရဲ့အိမ်အနားမှာမြုံနှံထားပါတယ်ဖြန့်သိန်းနှကောင်နဲ့ဗလကြီးကိုလေပေါ်ပွေတင်နေကြုတ်ခွေးတင်ရတာတော့ခမားညံ့လို့ပဲကြုတ်ကမကြိမ်းနဲ့ဘူးမောက်ဆိုးဆိုတာခွေးကောင်းရှိရတယ်ဗျကြုတ်မှာအားကိုးရမယ့်အောင်ခမားတမင်လောက်တာဟဲ့လူသွားစမ်းများလူတို့မနည်းရတော်ရဲမှာမောက်ဆိုးလောက်တာသစ္စာမဲ့အသက်တိုတယ်ဗျခမားပြောတယ်လို့ကြုတ်သစ္စာမမဲ့ဘူးနေအောင်အဲ့ဒီလက်နဲ့ပေးရပိမဟော်အရွက်နဲ့တူရဲနွယ်ပဲအရွက်ကြီးတွေခူးသွားအေကြထုထောင်းပြီးတော့ဗလာကြီးတန်ရအောင်ထည့်ပေးလိုက်အရိုးတွေကြော်တွေအသားတွေကြော်တာကွဲတာအတားတွေအကုန်လုံးကိုစီးပေးလိုက်မနေ့ကျတော့အားလုံးဆက်ပြီးတော့ကောင်းသွားလိမ့်မယ်အဲ့ဒါဝက်ဥပင်းလို့ခေါ်တယ်ကိုအောင်တန်ရကိုကလရဲ့လေအနားမှာရှိတဲ့နွယ်တပင်ကိုညွှန်ပြပြီးတော့ပြောလိုက်ပါတယ်သူ့ရောကိုကန်ရလေပေါ်ကြည့်ရင်ပြောတယ်ကြောက်နားလေလူလည်းမလုံးနဲ့တော်ရရတစ်ပင်နေဘလို့စေးဘက်ဝင်လဲဆိုတာအတော်များများကြောက်တည်ကျောင်းရဲ့ဘေးရန်တရုံဘယ်လိုရှောင်ရှားရမလဲဆိုတော့ကျုပ်ကတိထားပေးတာ။ตาကြီးအောင်နဲ့ရာငါဘယ်လိုဖြစ်ရမှာလဲ။ပြောရင်ပြောရင်ကိုကံရင်ကဝန်နေရှူကျုံမြစွာမြည်တမ်းရေရွတ်ပါတယ်။မျက်ရည်ကိုတော့တက်ခေါက်အညိုရောင်အင်းကြီးလက်နဲ့တုံရင်အခဲမကြည်ဟန်နဲ့ကိုအောင်သိန်းကိုလှည့်ကြည့်။သစ်ဆွေးတုံတစ်ခုပေါ်မှာလန်တစ်ဖက်ဓာတ်တစ်ဖက်ကရင်မုတ်ဆိုးကိုအောင်သိန်းဂယုနာသက်စွာငေးကြည့်နေ။တက်ခေါက်ရောင်ပစိုးပိုင်းကိုခါမအုပ်လို့ရှစ်ပတ်ပေါင်းနဲ့အဆောက်ကိုနရွက်ရှိမှာနှစ်ထန်ဆက်ကိုထိုးသွင်းထားတယ်။ထောင်ထောင်မောင်းမောင်းရက်နေတဲ့သူ့ရဲ့တစ်ဖက်တစ်ချက်မှာတော့ပြားတုံမာနဲ့ရုပ်ဆိုးကြီးကိုစောင်းကြောက်ထိုင်လျက်ကြည့်နေကြတယ်။သုံးပိတ်သာလောက်ရှိပြီးတော့ဖြန့်ထီးကြည့်ရကိုအောင်သိန်းရဲ့ခြေနားမှာငြိမ်သက်နေပါတယ်။တပတ်နေအကြာနေရောင်ကိုကြည့်ပြီးတော့မောတဲ့ချိန်တော်မရောက်သေးကြောင်းကိုအောင်သိန်းသတိပြုမိ။ဘုံငက်ကတပူပူဤရဲ့ဇင်းငက်ကြီးကတကီးကီးအော်တယ်ဒီတက်လာပြီဆိုတော့သိတာပါတယ်။ဟင်းစားရှာနေတဲ့ဝါသနာရှင်မဟုတ်ဆိုကိုအောင်သိန်းရုပ်ဆိုးနဲ့ပြားတုံမှရှင်အောင်ချန်ရန်လို့ဖြန့်သိယဆွဲပြီးလေရှိရာဆင်းလာခဲ့ပါတော့တယ်။ပရိသတ်များရှင်အခုပရိသတ်များကတော့ဆရာဖြာပုံလမုံွယ်ရေးသားထားတဲ့ဖြန့်တအုပ်နဲ့ခွေးနှကောင်ဆိုတဲ့ဝတ္ထုတို့လေးကိုနားဆင်ကြရတာဖြစ်ပါတယ်ရှင်။အခုဆက်လက်ပြီးတော့ပရိသတ်များကိုတော့ဆရာဆောင်းဝလက်ရေးသားထားတဲ့ပထောင်ဟင်းဆိုတဲ့ဝတ္ထုတို့လေးကိုဆက်လက်တင်ဆက်ပေးကြပါမယ်။ရေးကြနဲ့လိုက်ရင်တော့စုံစက်လာတဲ့ထင်းလေးကလေးကိုငေးကြည့်မိ။လေပဲ့ပိုင်းမှာတော့အဖိုးကြီးတယောက်ကပဲ့ကန်လော်ခတ်လာပါတယ်။လေဦးမှာတော့ဖွားကြီးတယောက်လော်တက်ကလေးကန်ထားတယ်။လော်လိုက်နားလိုက်နဲ့လေဦးကတော့ညင်ညင်တတထိုင်လိုက်လာတယ်။ရန်ချောင်းကနေစုံစက်လာတဲ့ထင်းခုံလေးကလေးပဲဖြစ်ပါတယ်။မနဲ့စုံစုံထင်းလာခုတ်ကြကြံဖြစ်ပါတယ်။ရောကြီးဝချောင်းရဲ့ကံပါနှစ်ဖက်မှာအလေးကျတက်ပင်တွေထူထပ်စွာနဲ့တွေ့ရတဲ့အခါမှာထင်းခုတ်တဲ့သူတွေမကြခဏလာပြီးတော့ထင်းခုတ်ကြတယ်။ကိုတင်လာကိုဝင်းရှိန်နဲ့ကျွန်တော်တို့သုံးယောက်သားမနက်စောစောပဲရောကြီးဝါချောင်းကမှရှိနေတဲ့တက်တော်တွေကိုရောက်တယ်။ကိုတင်လာနဲ့ကိုဝင်းရှိန်ကခွေးတော်ရွက်တည်ခုတယ်။ကျွန်တော်ကတော့ပတောက်ပန်းနဲ့တပွေးတပွားတက်ခုတယ်။ညကတော့မြေမျိုးပတ်ဝန်းကျင်မှာတကြံလက်စီမို့တပြိုက်ရွာချခဲ့ပါတယ်။ဒါကြောင့်မနက်ခင်းတော့ຫນွေဦးသစ္စာတွေကအိပ်ပျော်နေခဲ့ကြတဲ့ပရောင်အဖူးလေးတွေလက်နိုးလို့မြ мян ဆိုင်ဆိုင်ကြီးပွက်လန်းနေပါတော့တယ်။တင်းလေးကလေးကကျွန်တော်တို့ရှောင်းနေတဲ့တောဆက်လူသွားလမ်းခင်ကိုဥတိုက်ထိုးဆိုင်လိုက်။လှေဦးကမိမကြီးကကြိုးချင်ရန်ကြိုးစားကမ်းပြီးကမ်းဆက်ကိုတက်လာပါတယ်။လက်မဲ့ပင်ပင်စီမှာလှေဦးကြိုးကိုချီ။သူ့ကိုငေးကြည့်ရင်ကျွန်တော်ရင်ထဲမှာဟိုးအဝေးရန်ကုန်မြို့ကမာတာမိခင်ကျေးဇူးရှင်ကိုတွေးမြင်တတိယမိလိုက်တယ်။ကျွန်တော်အမိနဲ့သက်တူရွယ်တူလောက်သာရှိမဲ့သူရဲ့ပုံပန်းတံကရာသီဥတုတံနေတံလေတံနဲ့အခြားသောလောကတံတရားတွေကြောင့်နွမ်းနွမ်းကြမ်းကြမ်းကြီးဖြစ်ပါတယ်။ဘလို့ပဲဖြစ်ဖြစ်အမေလို့သူ့ကိုကျွန်တော်ခေါ်ပိုင်ခွင့်ရှိမယ်ထင်ပါတယ်။ကျွန်တော်ရှင်ခွင့်ထဲမှာပွေပိုက်ထားစေဖြစ်တဲ့ပတောက်ပန်းတချို့နဲ့မြေပြင်ပေါ်ကိုကျွန်တော်ချွေထားတဲ့ဗရောက်ခတ်တေကိုအမေကလှမ်းကြည့်ပြီးတော့ကျွန်တော်ပြုံးပြတယ်။သူရဲ့ခါးကြားရထင်ခုတ်ရံ
ကျမတို့လေးတစ်ချောင်းလေးထိုးထားပါရဲ့ရော့အမေအတွက်ကျွန်တော်ဘရောက်ပန်တစ်ခက်ကိုလက်ဆောင်အဖြစ်သူ့ကိုတရိုးတသိနဲ့လမ်းပေးရလိုက်လဲစွာပြုံးပြရဲ့အမေဆိုရဲအတန်နုနုညံ့ညံ့ကိုကျွန်တော်နှုတ်ကကြားလိုက်ရတော့သူကတအံ့တော်ဖြစ်သွားပုံရတယ်။တန်းငယ်တော်ကဘယ်ရလဲ။ကျွန်တော်တို့၃ယောက်ကိုအမေနောက်မှရက်နေအဖေရမေးပါရဲ့။ကျွန်တော်ကရောကြီးဝါချောင်းရည်လေးမှာဘုကချီနောင်ရက်တာထားတဲ့တတတမောငယ်ကလေးကိုလက်ညှိုးညွှန်ပြရင်းနဲ့တမောသားရဖြစ်တယ်လို့ရိုးသေးစွာပြောတယ်။စစောကကျွန်တော်လှမ်းပေးလိုက်တဲ့ဘရောက်ခက်ကလေးကိုအမေကနှစ်သက်မျက်နှိုးရပန်နဲ့သူ့ရဲ့ကောင်းမှာပန်ဆန်းလိုက်တယ်။ခဏကြာတော့ဓာတ်ကိုစီကပြီးသူတို့ညောင်တော်ရဲတုံးဝင်ပျောက်သွားကြတယ်။ထင်းခုံနေရအမေအတွက်ဗတောက်တခက်လက်ဆောင်ပေးခဲ့ပြီးရနောက်တော့ဗတောက်ခက်တင်လက်ဆောင်ပေးရအောင်မေအခြားသောအမေရိုစိတ်ထရားစည်ရန်တွက်နေမိတယ်။တင်မောပေါ်ပြန်ရောက်တော့ဗရောက်တင်ဖျားပတ်အိုထိုးပူဇော်ပေးရတဲ့တငယ်ချင်းတွေဝင်ငါပေးလိုက်ပါတယ်။ဒေသန့်ဖယ်ထားတဲ့ဗရောက်ခက်တင်ကိုတော့ပလတ်စတစ်အိတ်ကြီးထဲမှာထည့်လို့ဂုံးပေါ်ကျွန်တော်ပြန်တက်လာခဲ့တယ်။ကျွန်တော်ကတော့ရာဝတ်တောအုပ်ကိုဖျက်သန်းပါတယ်။တောအုပ်ရဲ့ပြင်ပမှာတူထူရဲ့အတန်နဲ့ကြားရတယ်။တောအုပ်ကိုဖောက်ထွန်းလို့ထွက်လာနိုင်တဲ့အခါမှာကျယ်ဝန်းလာတဲ့လေရင်ကွင်းအသစ်တွေကိုတွေ့ရတယ်။မြိတ်လေရင်ကွင်းအသစ်တွေကိုတဲခင်းတဲ့နေရာမှာနေ့စဉ်အမျှအလုတ်သမားတွေခွန်ဆိုင်အားဆိုင်လှုပ်ရှားဆောင်ရွက်နေကြပါတယ်။လေရင်ပြေးလန်တက်ကြီးကိုခင်းတဲ့နေရာမှာတော့အဖွားကြီးတွေအမျိုးသမီးတွေမိန်းကလေးတွေစိတ်ရှည်စွာနဲ့ကြောက်ခင်းလေးတွေစီခင်းနေကြတယ်။တနေ့ကုန်နေပူရဲမှာခင်းကြရခြင်းဖြစ်ပါတယ်။မညင်ညာတဲ့ကြောက်တုံးတွေကိုထုခွဲလို့စီပီခင်းရတာခင်းရတယ်။ငယ်ရွယ်တဲ့သူတွေကြားထဲမှာစိတ်တက်ခိုင်းမစွာဝမ်းစာရှာနေတဲ့အမေတယောက်ကိုဖျက်တမ်းသွားလာရင်းနဲ့ကျွန်တော်တတိထားမိရကြပါပြီ။လမ်းခင်းရကြောက်ခဲတွေကိုကျင်းချင်းနောက်ငယ်တတောင်းအပြင်ကောင်းမွန်တင်ပြီးတော့ရွှတ်လာတဲ့အမေနဲ့မျောလင်းချက်ပြေဝစွာတွေ့ရပါတယ်။ကျွန်တော်အမေကိုပတောက်တခန့်လက်ဆောင်လှမ်းပေးရဲ့ချွေးတွေရိုးစင်းနေရကြကဝမ်းသာအားရပြုံးပြရဲ့။ကျွန်တော်နဲ့အမေအနာကိုအချာအလုတ်သမလေးတွေပြေးလာပြီးတော့သူ့ပေးပါငါပေးပါနဲ့ပတောက်ခတ်တင်လက်ဆောင်တောင်းတယ်။ကျွန်တော်ကလည်းတလုံးဖြစ်လာမယ်ဆိုတာကိုတင်ပေါ်မာရီကတောထဲမှာပတောက်ခူးနေကလေးကကြိုတိမ်မြင်အောင်ပေးသားဆိုတော့ပူပူရှန်ရှန်ယူလာခဲ့တယ်။ဒါနဲ့ချွေးတဆူဆူနဲ့ပတောက်ကိုသူတို့ပန်ဆင်ခွင့်ရခဲ့ပါတယ်။ငယ်သူတွေကြားထဲမှာလေရင်ကွင်းမေမေကတော့ပတောက်ကိုမျက်နှာစွာနဲ့ပန်ဆင်ပေးပါပြီ။လေရင်ကွင်းကိုဟိုးအဝေးရထားရလို့ကျွန်တော်လန်းဆက်လျှောက်လာခဲ့ပါတယ်။နှွေမနှက်ခင်းနေကြည်နုကသူတို့ရဲ့အဖော်မွန်တယောက်လို့ကျွန်တော်ကိုသဘောထားပြီးမြို့ရဲရောက်တဲ့အထိအနှွေးတက်လိုက်ပေးပါတယ်။မြိတ်မြို့ကန္နာစိတ်ကတရားမှာမြကြည်နာတင်ပေါ်ကြီးစိုက်ကပ်လာတယ်။မြကြည်နာတင်ပေါ်ပေါ်မှာစံအိတ်တွေချတယ်။အလုတ်သမားတွေကစံအိတ်တွေထမ်းလို့ကားလက်မမှာဖင်ထိုးစိုက်ထားတဲ့ကုန်တင်ကားကြီးပေါ်ကိုတင်ပေးရတယ်။တင်ပေါ်ကြီးတွေပေါ်ကစံအိတ်တွေကိုတော့ကရိန်းနဲ့တတားပေါ်ကိုချပေးနေတဲ့အခါမှာတော့ဇန်အိတ်တချို့ကအပေါအပြဲကလေးတွေအနေငယ်ပါတဲ့အတွက်ဇန်စိတ်ဖြူဖြူတွေမိုးတစ်ဆက်နှစ်ဆက်ရွာချသလိုလွင့်ကြပါတယ်။တစ်စရာနှစ်စိတ်နှစ်စရာလေး၅၀စိတ်တစ်နေ့လုံးအဆက်မပြတ်ကြနေတဲ့အခါမှာတတားပေါ်ကဇန်စိတ်နဲ့ဖုံမုတ်တရောထွေးသွားတယ်။အမေတို့တယောက်ကတော့အလုတ်သမားတွေရဲ့ခြေရောက်တေကိုရှောင်တင်းရင်းအောင်သမျက်စင်းငယ်တစ်ခုနဲ့ဇန်စိတ်တွေကိုလှဲကျင်သိမ်းစီးနေစံစိနဲ့ဖုံမုတ်တင်လဲကျန်တန့်စင်ပေးဖို့အမေကိုဘသူကမှတာဝန်ပေးထားတာမဟုတ်ပါဘူး။ဒါပေမဲ့အမေနေရှိသူတွေနေဖို့ထရငုတ်တုတ်ကလေးချရင်းနဲ့စံစိတွေကိုလဲကျန်တက်တယ်။ပဲလည်းရစိမ့်စိမ့်ကြည့်ပေါ်ကိုလဲချခြင်းမဟုတ်ပါဘူး။အမေကပစိုးပါလေးတစ်ပိုင်းပါတယ်။အမေကဖုံမုတ်တင်ရောနေတဲ့စံစိတွေကိုတော့တပြက်စီနဲ့လဲကျန်စုစည်းလို့သူ့ရဲ့ပစိုးပါလေးထဲကိုရှက်သွင်းတယ်။ညနေဆောင်တော့တနေ့လုံးလဲကျန်စုစည်းလို့ရသမျှစံနှင်းငယ်ကိုတော့ပစိုးစုပ်ကလေးရဲ့ထိတ်ထုတ်ပေါ်ပြီးအိမ်ကိုတည်ယူသွားတတ်ပါ යි အဖွားရသူတို့တဲပြန်ရောက်တယ်ဆိုတာနဲ့ထမင်းချက်ဖို့အချိန်ရမရသေးဘူးသကောတစ်ချက်နဲ့အဲ့ဒီဖုံမုတ်တင်အမိုက်တရောနေတဲ့ဆံကိုဖုံစင်အောင်ပြရသေးတာပြီးတော့မှအဲ့ဒီဆံကိုရေးစေးပြီးချက်တာအမေလှူရှာမှုမှန်သမျှနေ့တိုင်းတွေ့နေရတဲ့အမေနဲ့တယောက်ကတည်းအတူနေတဲ့စိန်သခွားသီးတယ်လေးရကျွန်တော်ကိုစိန်သခွားသီးတစ်စိတ်ရောင်ရင်းနဲ့ဟိုတလုံးကပြောပြချာဖို့ပါ යි စိန်သခွားသီးဆိုတာရန်ကုန်အခေါ်တော့ဖျဲသေးပါပဲ။သူ့မှာသားသမီးရေမရှိဘူးလား။အဲ့လိုစိန်သခွားသီးတဲ့လေးကိုကျွန်တော်မေးခဲ့ဘူးလေ။သမီးတယောက်တော့ရှိရဲ့ဒီမှာမနေဘူးလေ။သူ့ယောက်ျားနဲ့ရေကန်တော်မှာသွားနေတယ်။စိန်သခွားသီးတဲ့လေးကကျွန်တော်သူ့တိတ်တလောင်ရှင်းပြရှာရဲ့။ကျွန်တော်တို့တင်ပေါ်ပလောမထွက်ခင်စိတ်ကန်းတကြားမှာခဏလာကတော့တင်ပေါ်ကမေးဆွေရင်းနဲ့ညှိနှိုင်းပြီးတော့အမေကိုဆန်ငါးပြေမြတ်တာနဲ့ပေးပို့ပါ යි ။အဲ့ဒီနောက်တော့အခုမနက်ပတောက်ခတ်တေးပွေလို့
စိတ်ငယ်တတားကိုရောက်တဲ့အခါမှာကျွန်ုပ်အမေအမှတ်မိတယ်။အခုတော့အမေကိုဆက်မပေးနိုင်သေးဘူး။မင်္ဂလာရှိရဲ့တော်ရဲဘရောက်ခတ်တစ်ခတ်ပင်လက်ဆောင်ပေးနိုင်မှသေးတယ်။ဘတော့ကိုတွေ့တော့အမေမျက်လုံးတွေတောက်ပါလာတယ်။ငယ်ဘဝကိုများပြန်လေတန်းတားမိတာလား။ဒါမှမဟုတ်ရင်တော့သွားလေသူချစ်ဦးသူကြီးကိုပဲလွမ်းမီရှာလေသလားတော့မသိ။ဘလိုပဲဖြစ်ဖြစ်အမေရတော့ချွေးတုံနေရင်းနဲ့သူ့ရဲ့စပင်ရှုပ်ပေါပေါနီးကြောင်ကြောင်မွေးချောက်ချောက်ဖြူရော်ရီကြားထဲမှာပတောက်ခက်ကလေးကိုထိုးဆိုင်ပန်းစမ်းလိုက်တယ်။ကိုမျက်စံရှိလား။မြကြီးနာတင်ပေါ်အတက်အစင်းလှေကားထိတ်မှရက်နေတဲ့တင်မောသားတယောက်ကိုကျွန်တော်လမ်းမိတ်လိုက်တယ်။ရှိတယ်လို့ပြန်လဲပြောတော့တင်မောပေါ်ကျွန်တော်တက်လာခဲ့ပါတယ်။ကိုမျက်စံကရန်ကုန်စိန်ကျွန်ကျောင်းမကလေးကကျွန်တော်နဲ့ကျောင်းနေပဲတငင်းချင်းဖြစ်ပါတယ်။အခုသူကတော့မြကြီးနာတင်ပေါ်မှာစီလောင်းတာဝန်ထမ်းဆောင်နေသင်္ဘောပေါ်ရောက်တော့မျက်စံသူရဲ့အိတ်ခမ်းထဲမှာရှိနေတယ်။မင်းတို့သင်္ဘောရံကုန်ကိုဘယ်နဲ့ပြန်မလဲ။မျက်စံအောင်မေးတော့မနှက်ဖန်ညနေထွက်လို့တပတ်ခါမနှက်ပိုင်းရံကုန်မရောက်ပေနဲ့နေ့လယ်ပိုင်းတမမုံညနေပိုင်းတော့ရောက်မယ်လို့ပြောပြီး secret တလေကျွန်တော်ထုတ်ပေးတယ်။ရံကုန်ရောက်တယ်ဆိုရင်ငါရဲ့အိမ်ကိုသွားငါ့မေကိုဟော်ရီဘရောက်ပန်းနဲ့ပေးလိုက်ကွာ။နေ့မှငါနေကောင်းတယ်ဆိုတဲ့အကြောင်းကိုလည်းပြောပြလိုက်အောင်။ဩပြီးခဲ့တဲ့လဆန်ကငါစားတဆောင်ထည့်လိုက်တာ။အဲ့ဒါရမရလဲမေးကြည့်သူ့ရောဘရောက်ခတ်တင်ထည့်ထားတဲ့ပလတ်စတစ်အိတ်ကိုလမ်းပေးပြီးတော့မှားစရာရှိရမှားပါတယ်စိတ်ချပါဘန်းနေမနွမ်းသွားအောင်လို့အအေးခက်နဲ့ထည့်ပြီးတော့ယူသွားပေးပါမယ်အဲ့ဒီလိုကိုမျက်စံရဲ့စကားကိုကြားတော့ဘရောက်ပန်းနေနဲ့ထတ်တူထက်မြကျွန်တော်နှလုံးသားကတော့ကြွတင်အေးမြသွားတယ်မြကြီးနာတဲမောပေါ်ကဆင်းလာနေတဲ့နေပူချိန်ညှက်တက်စအချိန်အခါဖြစ်ပါတယ်စိတ်ခံဘုဒ္ဓတာပေါ်မှာငုတ်တုတ်ကလေးထိုင်လို့စံစစ်ရတပြက်စီနဲ့တင်းစီနေရဲ့အမေကကျွန်တော်မမြင်ဘူးသူရဲ့ကောင်းဘဝဘရဝါတစ်ခက်ကိုတော့ကျွန်တော်တွေ့ရတယ်အမေအလုပ်ပြမှာဆိုလို့နှုတ်မဆက်ပဲနဲ့ထွက်လာခဲ့ပါတယ်ရောကြီးဝါချောင်းကိုအပြက်လန်းတက်လျှောက်မှာကျွန်တော်ရင်ထဲမှာပေါ်ပါလန်းဆန်းကြီးလင်ချမ်းမြေနေတယ်လျင်ကွင်းတက်ကိုရောက်တော့ပတောက်ခက်ကလေးကောင်းမှာပန်းလို့မနှက်စာထမင်းထိုင်စားနေရဲ့အမေကိုတော့ကွင်းဆက်ကမြေဆိုင်တဲကလေးမှာတွေ့ရတယ်အမေကိုဘောမှာကျောင်းဆင်းမှုတိမ်ဖြူဖွေပေးကြနေအမေဘာဟင်းနဲ့စားလဲလို့ကျွန်တော်လှမ်းအောင်မေးလိုက်ပါတယ်ကျွန်တော်တွေ့တော့အမေရောက်ရမ်းလို့ပတောင်ဟင်းလို့ပြန်ဩတော့နှစ်ဘေးကအလုတ်သမားတွေရီမောကြပါတော့တယ်ပရိသတ်များရှင်အခုပရိသတ်များနားဆင်ကြရတာကဆရာစောင်းဝက်လက်ရေးသားထားတဲ့ပတောင်ဟင်းဆိုတဲ့ဝိတ္ထရိုဇလံကောင်းလေးဖြစ်ပါတယ်ကျမတို့ချန်နယ်တင်ဆက်ပေးနေတဲ့ဇလံကောင်းများကိုအပီနားဆင်ကြရတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်